ကျေးဇူးတော်ရှင်အကမဟာပန္နိတော်မြို့ဆရာတော်ဘုရားကြီးဘုရုံမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘုရားတွင်22ရက်6လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသစ္စာ4ပါးတရားတော်ဘုရားရှင်ကိုယ်တော်ရှိခိုးမှုရှိနေလို့ဒီကောင်ကနာမည်နဲ့ဟောဘုရားကောင်နဲ့ဒီလိုလို့မျိုးလို့ရှင်ရှင်မြစ်ကြီးမှာဘုန်းကြီးမှာအမင်းလာခဲနဲ့မျိုးပါလာတဲ့ဒီနေ့ရှိတယ်မြစ်ကြီးမှာအမင်းလာခဲနဲ့မျိုးပါလာတဲ့ပုံစံရှိတယ်မင်းလာတော့ကောင်းပါလို့ရှင်ဒီနေ့ကျတယ်ကျမ်းမှာသင်ရှိတယ်ရှိမှာမဟုတ်ပါဘူး။ဟောတော့ဒီကောင်းလို့လာတာလိမ့်ချင်လို့ရောင်းချင်ရောင်းလို့ရောင်းချင်ကြောင်းချင်ကြောင်းနေစရာကျင်းသူ့ကဘာမှမရှိဘူးမလိုပါဘူး။လူတွေကဘာလို့လူတွေကဘာလို့ဒီလိုနဲ့နေတဲ့ခါကြတာမျိုးစုံမကောင်းအောင်လို့ဘာလို့ကောင်းပါဘူးဘယ်မှာလာတဲ့ပုံစံနဲ့ပြီးပါလိမ့်မယ်။အကောင်မြစ်ကောင်နဲ့ဒီလိုဆူရပါလို့နော်။ဒါကြောင့်ဒီကောင်နဲ့ဒီလိုလို့မြစ်ကောင်နဲ့ဆူရပုံကလောက်ချင်တာလောက်တာပဲ။တွားချင်တာဥပ္ပယတွားလို့နော်ဆိုတော့မှတ်ပါ။နော်။ဥပ္ပယတွားဆိုတာကတရားဟုတ်တာဝါရဏကို။မြစ်ကောင်နဲ့ဒီဟာဥပ္ပယတွားရင်ဆော်လို့နော်ဆိုတာမလိုပါဘူး။ဆူရပါ။အော်ဆောင်းလို့ဆိုတာကကျောင်းမဟုတ်ပါဘူး။အဝိဇ္ဇာကြီးကမလုံးမလို့ကုသိုလ်လည်းပြုလုပ်တာ။ကုသိုလ်ကကုသိုလ်ကဆောင်းလို့ရှိတယ်။ဒီကောင်ကကုသိုလ်ကကုသိုလ်အကောင်းကြီးလည်းမဟုတ်ဘူး။ဆောင်းလို့ဘုရားနဲ့ကြည့်ပါလေ။အခုတည်းကကျောင်းလုံးဆောင်းလို့ရတာ။ဒါကြောင့်အဝိဇ္ဇာကြီးမရှိမကောင်းမင်းမရတဲ့ပုဂ္ဂိုလ်နဲ့ကြည့်ပါတော့ဒီလိုလည်းဒီကရဘုံဘွားရှိကောင်းတဲ့ပုဂ္ဂိုလ်များဆော်လဲတဲ့ပုဂ္ဂိုလ်မျိုးတွေ။ဒါကြောင့်ဒီလိုလည်းဒီကရဘာမှမရှိလို့လည်းပါတယ်။ဘုံဘွားရဲ့ရကြမှာတော့ဒီကောင်းမောင်သားမျိုးတွေ။ဆော်လဲတဲ့ပုဂ္ဂိုလ်မျိုး။အော်ဘုံဘွားဒီဆော်လဲတာလုံးမျိုးရာဓမရကအမျိုးထုတ်လို့ရှင်းပြ။မကူကမှမရှိပါဘူး။ဘုံဘွားရဲ့ဟုတ်။မြစ်ကလောင်းလာတာကိုပေါ်တော်ဥပ္ပံကိုဆော်လဲလို့နေစွာသိကြတယ်။ဟုတ်ပါဘူး။အာဒါကငါရမလို့အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်မှကုသိုလ်လုပ်ပြီးဘုံဘဝကိုတောင်းပါဘူး။ဒါပေစာမှတ်။အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်မှကုသိုလ်လုပ်ပါတော့ကုသိုလ်မရဘူးလို့မဆိုပါဘူး။ဘုရားကဆော်လဲတာဒီကမ္မဘာလဲ။ဘာလဲလာလဲလို့ဘုန်းကြီးဗာရမတွေကဟောလို့ဆုံး။အကုလကြီးကလည်းပြောလိုက်ရှင်ကပြန်ကြည့်ကြည့်ကြလားဘုရင်ရဲ့လည်းပြောနေမယ်။ဘုရင်ဟာကျွန်တော်ကျွန်တော်အခုပြန်ကြည့်ကောင်းဖြစ်တာပဲ။ဘာလို့မရှိမကောင်းလဲလားဟောကြတာဒီလို။ဥပ္ပဒိကဘုံမားလို့ရှိတောင်းတော့ဘုံမားကဘုံမားကရှိတောင်းတော့အဘုံမားကဘုံမားကတော့ဆော်လဲတာမျိုးရှိတယ်။ဒီကမ္မဘာသာရပုဂ္ဂိုလ်ကြီးမင်းမနာဘိုးရယ်ကောင်းကြပြောကြံပြောင်းတိုင်းလုံးဆော်လဲပြီးဒီမှာမြတ်စွာဘုရားမင်းမနာကောင်းကြပြောကြံပြီးဘုရားကြီးဆော်ဆဲနေမှာမကောင်းတာကဒီကဆော်လဲတဲ့အလဲကြီးအမှန်တန်အနာကြီးမာလို့နေဆိုတာအထူးကြပါတယ်အနာကြီးမာလို့နေဆိုတာဓမ္မရေကောင်းတယ်ဘုရားကြီးကြတယ်ဆိုတာပေါ့လားဟောတာကသောရတာသင်္ခါရဖြစ်ပြာဝိညာဏဖြစ်တာခန္ဓာ၅ပါးရတယ်ဒါဆောလို့ဘုရားရတာဘောကြာခန္ဓာ၅ပါးဓာရဏတွေကအကောင်းအောင်လို့ဆောလို့လို့ဥဒုက္ခဒုက္ခလောက်ရတာကိုသောလာရပုဂ္ဂိုလ်ဓာရဏတွေခန္ဓာရတာနဲ့ရှိပါတယ်လို့ထားလိုက်တာဒါကြောင့်ခန္ဓာ၅ပါးရတာဒီဓာရဏတွေဘုရားမှာရတာလည်းဆိုတာလည်းယဉ်နေတာ။အဲဒီဆောလာရပုဂ္ဂိုလ်ကံလာရ။ဆောလာရပုဂ္ဂိုလ်ကစိတ်ကအကောင်းဆုံးဘာဝနာကိုဆရာတော်များကမပြည့်ဘူးသမဟုတ်။ကုသိုလ်လည်းကုသိုလ်လို့ဆိုတာဘုရားလည်းလောရပါသေးတယ်။ဆ
ေါ်လာတော့ခေါ်လာတော့ဘာဝရတဲ့ပုဂ္ဂိုလ်နဲ့ကြီးပါသေးတယ်လို့ဒီလိုဆိုညာဝရမကိုဝါမမြင်ကြရတယ်ဒီခန္ဓာငါးပါးဆိုတော့ဝါကြည့်ဒီဒုက္ခဒုက္ခဆိုတာကဒုက္ခဒုက္ခဝေဒနာဒုက္ခသမ္မာဝဒုက္ခဒုက္ခသိလို့မလို့ဒီကမ္မကမောင်းလို့ဒီကမ္မအားလုံးနှောင်းရမယ်ဒုက္ခကရမခေါ်ပြအမှန်ပါလို့ဒုက္ခလို့မှတ်ထားကြမှာဒီကမ္မကကဒုက္ခရောဒုက္ခဟုတ်ပြန်လို့လားအော်ဒီကမ္မကရတဲ့ပုဂ္ဂိုလ်များဟာသမ္မာဝရပုဂ္ဂိုလ်ပဲနော်ဒါကြောင့်ဇံဝရကိုဆောလို့ဆောလို့ဆောလို့ပါလို့မမြင်လို့ဘုရားအနာဝရတဲ့အခဏမလာပြီးတော့အနာယအနာဝရပုဂ္ဂိုလ်ကိုသုံးမှာပါရှိလို့ဒီနာကြီးရပါလေ။ဆောလို့ဆိုတော့ဘုံနာကြီးပြန်ပါလား။ဘုံကလေးကနေကြည့်လို့နော်။ဘုံကစိတ်ကမ်းနဲ့တမာဖို့လား။အင်းမခုပါလို့ဒီသမားကဝါရမကိုဆောလို့ပါဘူး။အာဒီကိစ္စလေးကြောင့်ဘယ်လိုကြောင့်ဆောလို့ရှားပါလို့မလို့လို့ဝါရမကမျိုးလို့ဆိုမင်းတို့ဆိုတော့ဘာမှရိုးရဖမ်းအရိစ္ဆာပြန်လဲမင်းကဘုရားဘာရမအရိစ္ဆာအကျိုးကံအယုံဆုံးတွေရှင်းပြနေပါရဲ့အရိစ္ဆာအကျိုးကံအယုံဆုံးတွေရှင်းပြနေပါရဲ့ဘာကြားဘုရားဥပဒနာသံဃာပြေးရမယ်ဒီနေ့ဘာရမကခန္ဓာ၅ပါးရတာဆော်လို့လို့ဘာသာရတာလဲခန္ဓာ၅ပါးရတာဘယ်လိုလဲဒုက္ခသစ္စာဖွဲ့တယ်အမှန်တော့ရတာဘုရားကဘုရားရှင်ကတော့ပါလာတာပဲဆိုတော့မှာပါလားဘုရားကခန္ဓာငါးပါးကဒီကမှမပါဘူးဒါကြောင့်ဒီမှာဘောဓိမကအမှန်မျိုးစုံနဲ့မျိုးဆော်လို့အမှန်မျိုးစုံနဲ့မျိုးရတော့ကိုရှင်ငင်းလို့လေလို့လားအာဘာလို့ဒီဘုရားဘုရားလုံးမမကြီးရမလားလို့မတော်လို့ဒါကဓမ္မကိုသူ့ခန္ဓာငါးပါးကိုမျိုးစုံကမ္မဝါရမကဘယ်လိုကြမ်းလဲ။ဆောလို့တော့ပြောလိုက်တာ။ဘုရားလည်းကြည့်လို့ဘုရားဘုရားလည်းကျွန်တော်ဒီကောင်းလို့ကျွန်တော်။ဆောလို့ရတယ်။အကောင်းကိုမဟုတ်ပါဘူးလားဒီကောင်းမ။ဆောလို့ရ။ဒီအကောင်းကိုလို့ကျွန်တော်ကဘုရားအကောင်းဟောပါမှာပဲ။ဘုရားလည်းကြည့်လို့ကျွန်တော်အကောင်းပါလို့ကျွန်တော်ဘုရားမကြည့်ပါဘူးမလို့ပြော။ဘာသာဝန္ဒဘုရားကဘုရားကအလုံးစုံကုန်ပြီလို့ခေါ်ရမလားဘာသာဝန္ဒကဘုရားစုတောင်းပါတယ်ဒီကမတ်ပါတယ်စုတောင်းပါတယ်ဆိုတော့ဘုရားဒုက္ခကိုသာကဒုက္ခကိုသာဆိုတာမင်းတို့ပြင်းရအောင်ပေါင်းချပြီးပါတယ်မင်းတို့ရတော့ဆိုပြီးဆောက်ရအောင်အကွာပြန်ဆောက်ရအောင်အကွာကိုသုံးတော့တဲ့ဇေနေရလို့တော့အော်ဆော်လို့တဲ့ပုဂ္ဂိုလ်မျိုးရတော့ဆောင်ရတယ်ဘာသာမဟုတ်ကောင်မရပါဘူး။ဒီကနေ့ညိုကြ။ဘာဖြစ်လို့ဆောင်းလဲတာလဲ။ဒီကကမ်းမှာ။မဟုတ်ဘူးကောင်။ဘာမရလို့ဆိုတာဝိဇ္ဇာပြန်ရောက်တယ်။အရင်ကဓမ္မရယကတော့ဗာဒိနဲ့စမ်းနေတာ။ဝိဇ္ဇာပြုကြ။တန်ခါရပြုကြ။ဝိညာဏဆိုတော့အော်ဝိညာဉ်ဆိုတာခန္ဓာငါးပါးရတာကိုသိရတော့အောင်းဝါရမလူစွာနာရမကျင်းသိဆင်းတဲ့ပုဂ္ဂိုလ်ကမတို့တော်ရူးရှင်နဲ့ကလောရလည်းဒီသနာရမှာဒီဒီနာနဲ့လည်းသက္ကံကြော်လို့မပြတ်တော့မာကြီးတောင်းတယ်။ဘယ်လိုဆိုကြပါလဲ။ဘုရားကျင်းသားပါတရားဓမ္မတွေဒါရိုးရိုးပြောနေတယ်ဆိုတာကိုလည်းသူသားရပါတယ်။မတို့တော်ပုဂ္ဂိုလ်ကကျင်းတရားဓမ္မတွေသနာရူးရဲ့အနာကြီးဟာဘယ်တော့ပြောင်းလဲ။ဘုရားကကြောက်တဲ့ငြိမ်းရာနာတို့ဒါနုဆော်လဲနေဒါနုဆော်လဲနေကြတယ်ဒီလိုကြီးပါဘုရားရှိကောင်းတာငါကလည်းကြားပါလို့ဆော်လဲပါလေဒါနုနာကိုယဉ်ကြည့်ပါအော်ဒီဘုရားကံကောင်းကြောင့်တော့ဆော်လဲရတာလားဇေယောကမို့လားလို့မေးတာဇေယောကမို့လဲရတယ်ဆိုတော့ဒါနုကမနာဘူးလားဟုတ်လားဘာလို့လဲတော့ကောက်တာဘုရားကူကွာသမားပါဘုရားအာဘုံလုံးကမေခေါ်ပြီးခေါ်လို့ရပြီဘုရားကံရရပြီဆိုမှဒါပြန်ဒီကံရဒီကံလို့ရှင်ရှင်သ
ဘာညာကလာကိုကြည့်လို့ကြောင်းလာဘာညာကရှိမကြည့်ရောင်းတော့ဒီကံလာတော့ဒီကုန်းလို့ကြောင်းလာလားဆိုတော့မိုးလို့လို့လာတယ်တဘောကြဒီကံလာတော့ဘာဓမ္မတော့ဘာဖြစ်မှာလဲဆိုတော့အလောဟာရဲ့အသာထားပါတော့ဆိုတော့မလားဒီလိုလာကောင်းတော့ဆိုတော့ဘာမနာလဲဆိုနေတယ်မကြောက်ပါဘူးကြောက်တယ်ဒီလိုနာတော့ဒီကောက်ဘာဓမ္မကဘာလဲသောမောအနာမောသူရောက်တာအဲ့ဒါဘုရားကဘာဓမ္မကိုသတ္တမယလုံးနေရတဲ့ဖြစ်ကိုအကျဉ်းပြတယ်ဘောကြားဟုတ်ပါဘူးဒါဖြင့်ဒီဘုရားမှာဆရာဘုန်းကြီးကဝိဇ္ဇာဥပါဒာရုမှာလောလောဆယ်ဆယ်ပြောလို့ဘာဓမ္မကိုနားလည်အောင်ပြောလို့ရှိနေတယ်ဒီဘာဓမ္မကိုဟာငုံငုံကောင်းရယ်ဆောရာလောလောအနာရတာရယ်ဒီမှာနဲ့ဒီဘုရားကလာတာရယ်ဒီကောင်ကဒါပဲဆက်နေဘုရားဘာသာတော့မနမနာတော်ရမလို့ဘာမနာတော့ငုံငုံကောင်းပြီးဘာဖြစ်ပါလိမ့်ဆောရာဆောလဲနော်လောလောဘာဖြစ်ဘာလောရတာဒီဘာဒီမှာသူ့ရဲ့ကလည်းမပြောက်ဘူးသူ့ပြောဝင်တာဒါတော့ဆက်နေတော့ဘာလို့လူကလာရလဲနောက်တစ်ခါဇေနမမှုကြွားကြတာဘာကြောင့်လာလဲကြာနေဆောရံလာလဲဆောရံလာလဲကြာနေဘာကြောင့်လဲနောက်ဘာလို့ကြာနေဒီဘောဝင်လာဒီလိုလူမျိုးကတန်တရာဆိုတာပေါ်ကြတော့ဗျာဒီလိုဇေနကလာကိုမယုံကြနဲ့ဆိုတာကိုသုံးမှာဘုရားမျက်နှာနဲ့သိကြတာမနကွာမဒီဆရာရရပြောတော့ကွာဒီမကြီးဆရာရရပြောတော့အမလီဒီရမောဒီကရာကြားလို့ရှင်ကျွန်တော်ခေါ်လာတဲ့ပုဂ္ဂိုလ်ကိုဒီဘောဝင်တဲ့စကားကိုပြောနေပါလေဆရာကြီးလည်းရှင်းတော့ပါဘောပါကဘာပေါ်တော့မှကျွန်တော်ဒီလောက်ကမလောက်ပါနဲ့အဝိဇ္ဇာကဝိဇ္ဇာကြောင့်မလောက်ပါဆိုတာကိုလည်းဝိဇ္ဇာကြောင့်ရှင်ကမျက်စိမကွန်းအလုံးမရအလုံးကခေါ်ပြီးခေါ်ရခေါ်ပြီးခေါ်တော့သောမဇ္ဈိမောဒီသံဃာရောရပါ။သံဃာကမရလို့ရှင်ဒီဘောဝင်ပါ။အဲဝိဇ္ဇာကဝိဇ္ဇာရှင်ဒီဘောကသိနေ။ဘောကဝိဇ္ဇာကဝိဇ္ဇာရှင်ဒီဘောကသာဘာကဘုရားဒီလူမျိုးကားရဲ့ရှင်ဒီဝိဇ္ဇာကဝိဇ္ဇာဖြစ်ဖို့ကိုယ်ကဘုရားရာဂမတွေအဓိကကားပြီးကြလား။ကျော်ရိုးရဆောင်နေတယ်ဆိုတော့ရှင်အားလုံးမသိပါနဲ့။ရှင်းမလား။ရှင်းပါမနာရခြင်းဉာဏ်ကလာတော့ဒီဒီကောင်းတဲ့ဇေနမောင်နဲ့မွေးလာလိုက်ဉာဏ်ရောဆွာလိုက်ဆွာလိုက်လာလိုက်ဉာဏ်ရောဆွာလိုက်ဘာသာကျုပ်စုံနဲ့မွေးလိုက်ဒီကောင်းတဲ့ဘုရားတော်ကမှကြောင်းလာလို့မွေးတဲ့အခါကျလို့ချင်းဒီကောင်းတဲ့ဘုရားကပြောရတာပဲကြောက်တယ်လို့တော့မရှိပါဘူးဒီကောင်းကောင်ကဘာမှလည်းသံဃာမောင်မျိုးကလည်းဖြစ်ပြီးပြူတာမလုံးမမျိုးကလည်းအာဘုရားရည်ရွယ်ဆုံးမှာလေ။ဘာလာရမလို့ရည်ရွယ်မျိုးစုမကွန်အလုံးလာဟောင်းနေရတာပဲ။ဘုရား။ဘာလာရတော့မျိုးလို့ရ။အမေမောင်ကလည်းဘာလို့လဲသွားတော့သာဖြစ်ပါလေ။ဘုရား။ဆောလဲတော့တော့ကျတော့ဘာလို့များလဲလားအောင်းအောင်အဲ့မျိုးလဲလားလို့မျိုးတော့သာကြတယ်။ပြူမာရ။ပြူတော့အနာရ။ဘာကြောင့်။ဘာနာရလား။ဘုရားနာရလာမဟိုဒီနာကြီးနဲ့တော့ဆိုးလို့ရတယ်ဆိုးလို့ဆိုးလို့မရဘူးငါရွာဘူးကလားလို့မျိုးလိုက်တာ။ဘာဖြစ်ကြလဲ။ဆိုးခေါ်တာလား။ဆိုးခေါ်တာကဘဝမျိုးရတာဆိုတော့ဒီပြောတော့ဝင်ရပြီ။ဒီပြောတော့လည်းဝင်ရလားဆိုတော့ဘုရားလည်းဒီဘုရားသွားပြန်တော့တရားဓမ္မကိုသူမင်းမကသွားပြန်တော့။ဘုရားကြည့်ရင်ဘုရားရောက်ပြန်တော့လေ။ဘောနာကလည်းလုံးလုံးလောက်ရဆော်တော့လာပါမယ်။လာတော့ချင်းကိုဆော်လာတဲ့ကံအပြည့်အပြည့်ဆုံးရတယ်။ဒီကောင်ကပြောပြတာဒီဘောကြမှာပြီးပါတယ်လား။ဟုတ်ပါဘူး။ဟောဘာရမလို့ခင်ဗျားတို့ဘယ်လိုဆူဆိုးကြတယ်ဆိုတာတော့ချင်းဘာမှမကိုယ်လဲဘူးကတော့မနေကြဘူး။အဆိုးဆုံးကဘုရဲ့။ခင်ဗျားလား။ဘုရားကဘယ်လိုပါလဲ။အားလုံးလေဆိုတော့ဒီကပြတင်တဲ့ဇင်းကခင်ဗျားတို့ပေါင်းလိုက်ရင်လိုက်ကြတယ်မလိုက်လို့ချင်းဇင်းငါမျိုးဒီကကတော့ဥမှာပဲဘာလို့လဲဆိုတော့ကံအကြည့်ကြရမှာပဲကံအကြည့်ကြရ
ကလည်းရောက်တဲ့အနာကုန်လို့ဒီမှပြီးတာမှန်ပါဘူးဒီပြီးတော့ကံလည်းနေခြင်းကလည်းလုံးရကြတဲ့သဘောကိုရောက်ပြန်တော့ဘူးမှန်ပါဘူးဒါကြောင့်ဘာမလာကြလို့သွားလာနေထိုင်ပြီးကြလားမျိုးရတယ်ဆိုတာယနေ့ညာအစပိုင်းမှာကြောင်းရှင်းပြပါတယ်ဆိုကံကဒီသဘောပါဘာဖြစ်နေရတာတော့ဘာလို့ရဟာဒီဘက်ကဘာပါလို့မိစ္ဆာဖြစ်စရာဒီဘက်ကမဖြစ်ပါဒီဘက်ကဒီဘက်မဖြစ်ပါဇာမရဏဒီကံမှာဇာမရဏလာလို့ရှင်းရှင်းဇာမရဏသောတာပရိသေဝဒုက္ခဒေါမနကဆိုတော့သောတာဆိုရင်ပရိသေဝဆိုတာမျိုးပြုပြီနော်ဒုက္ခကလားဒီကံကြီးကိုသိရင်မလားမလားဒေါမနကဆိုတာငါပြမပြရလို့ရှင်းဆိုတော့ဒေါမနကကမလားမလားဥပါယကဆိုတာပြီးရဥပါယင်းမလားမလားဘာပြောတော့ကတော့အပင်ကားလေးနဲ့ဖြတ်ပြီးမလားဒီပါလေပြောတော့ကတော့ဘာနဲ့ဆိုတော့ဟောဒုံလုံးကံတွေဖြတ်ထုတ်တာဒီကြမကောင်းပါဘူးမလားဘုဘောဘာလို့မဂ္ဂရာရမလို့ဒုံလုံးကဖြတ်ထုတ်ပြီးလားဘုရားဘုရားပဲတဲ့အပူပေါင်းတော့ဘုရားဆရာသဘောကျဘုရားဘုရားကတော့ဘာလို့လဲဘုရားကအပူပေါင်းတာဘုရားကသူကအေးဘုရားကိုအော်ဘုရားဘုရားကဒီလိုနဲ့လည်းနောက်ဘုရားဘာလို့ဒီစကားပြောပြီးနောက်ဒုက္ခသိညာပဲလို့လာရလားဒုက္ခပြုနေဘုရားကဘုရားကဘုရားကပြောကြတော့မဂ္ဂရာရမလို့ကျော်ဝင်ပါတက်ကြပါလို့ကျိုးကြမှာရတယ်တရားကျိုးကြမှာပဲဆိုတာလည်းရှင်းရတယ်။ဒါမျိုးဒါဖြင့်ကျေဆိုးတော်ဝိညာဉ်ပါလား။သဘောကျ။ဒီကကျိုးတဲ့တရားမျိုးရှိဖို့ရှိတာ။ဒါကကောင်းကျေမှာမလား။အဝိညာဉ်ကအနာကျေလို့ကိုတော်ကမလားလို့မလို့။မတော်ဘူးဆိုတာကိုကျိုးစားရှင်းကြပါ။ဒါမျိုးဒါဖြင့်ဓမ္မကိုဒီလိုကဘယ်လိုကြည့်ကြလို့လဲလို့ရှင်းတယ်။ဒါရမကဘယ်နဲ့ပြည့်ရတာ။ဟောငါမို့ကြံရှင်းရလို့တဲ့။ဒီလိုကရှိတဲ့ပုဂ္ဂိုလ်အားဖြင့်ဒီလောင်းလို့သွားလိုက်မယ်ဆိုတာငါမို့ကဘယ်မျိုးကဒီလောင်းအပေါ်ဘူးလို့ဆိုဆုံးမမဆိုလိုက်ပါနဲ့။ဘာမှမဟုတ်ဘူး။ဒါကဘာလို့ဒါကိုကြာကြင်္ဂါရဝိညာဉ်တော်ကိုကြာဝိညာဉ်ဝိညာဉ်တော်ကိုကြာလာသာပြုကြတာမရမတော့ကပြည့်ပြီးတာဒုက္ခသောမနာကလည်းသွား။ဒုတိယဝိညာဉ်ကဒီကောင်နော်ကျင့်ပါဘုရားဝိညာဉ်ကျင့်ပါသရုပ်ဘဝဝိညာဉ်ကျင့်ပါဉာဏ်ဘဝဝိညာဉ်ကျင့်ပါဒါကျင့်ဒေဝိညာဉ်မှာမကောင်းတဲ့အတွက်ဒါကတော့အကုန်ကျမ်းမှန်ပြီးတော့လည်းဉာဏ်နဲ့ပြည့်ပြမှာပါလေဝိညာဉ်ဖြစ်တော့လေကျင့်ပါအင်းရကြပါလားဒီကောင်မိဗံကုသူကြောင့်တော့ဒါကမှလည်းပြောပါလိမ့်မယ်ကုဘုံသဘုံနှင်းတကွာအလုံးစုံတင်ကျင်းပြီးကြတာပြရမယ်ဒီလိုမင်းလာမင်းရောက်မယ်လို့ဒီမှာကတော့မိဘကုဘုံကိုကျူတာမင်းရောက်တော့မဟာရူပပရိစ္ဆေကကျောင်းကလာတာဒီလိုကမင်းရောက်ကဒီမှာကလာတာဒီကောင်ကကျူတယ်လည်းကြားတယ်နော်အဲ့တော့ဘုန်းကြီးပြောနေတာကတည်းကဘာပြောတာလဲငုံဆိုလို့ချင်းပြောဘာရမလို့အမြန်ဆုံးဒုက္ခပေးနေတရားလို့မှတ်တယ်ဘယ်လိုမှတ်ကြလဲအနန္တဒုက္ခဝိနည်းတရားတော်ဆိုတော့ဒါရမလေအနာဂုပ္ပံလို့ကကျိုးမပြောက်ခြင်းရူးလို့ဖြစ်ပါလိမ့်မယ်။မှန်ပါဘယ်လိုမှပြောက်အနာဂတ်ဘယ်လိုမှမလို့ကျိုးမပြောက်ပြောက်ဖြစ်ခြင်းချင်းအားလုံးဒါရမလို့ဆင်းရပြောက်။အာယဉ်လာတာယဉ်လာတာဆိုတာပြောပြောက်။နာရုပ်ရှိသေးတယ်ရူးလို့ရူးဖို့တယ်ဆိုတော့ဒီကကျိုးမဖောက်ရဘူး။မှန်ပါဘူးလား။ဩကာကြောင့်ဒါရမလို့ဦးရေကဒီစားစားသုံးရင်ဒီမသိနိုင်ချင်းချင်းဒီကကျေကျေနဲ့မကြည့်တော့ဘူးဆိုတာကိုဒီကပေါ့ကံကံနဲ့မနာတော့နဲ့လူလူကြောက်ရမှာဒီကကခန္ဓာဉာဏ်လာပြီးကျေရလိုက်ပါဆိုတာကျွန်တော်တို့အသိဉာဏ်ပါသေးတယ်တပည့်ကြောင့်ဒါရတော့ဒီကကအသိဉာဏ်မျိုးဒါရမတော့ကျေရတော့ဗာကြံမျိုးအသိဉာဏ်မျိုးတယ်ဆိုတော့ဒီတော့ကလေးတော့ကလေးဆိုတော့သူကယုံနေမအပြေကလာတော်သူတော်တော်လေးကြံနေအင်းလူဝင်းလေးမိကကျေတော့မျက်စိမကွမ်းဘူးအမေကလည်းကျေတယ်ဆိုတော့ဝမ်းမပြလေးကိုစွန့်မပါဘူးနော်ဒီကကံကဆလုံးရှင်ရင်ဒီရှင်ကမပေါ်တော့ပါဘူးရှင်ချင်းမောင်မောင်ဒီလောက်
်ဘာကြောက်မကြည့်မကြုံကြနဲ့ခေါ်တာလေဟုတ်လားဘာသာရတာရင်ဒီဘက်မှာအပြင်နဲ့တောက်ကင်းရတာဘာကမတော်တော့ငလာကြတာကြီးရင်းနေလားသမလားရင်းသေးဘူးလားဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒါနာကြည့်ကြည့်ဒီလောက်ဆောက်ကြည့်ဆောက်ကြည့်ဟောဒီတော့မှာလေဒီလိုဆိုတော့ဒုက္ခမျိုးစုံလားကိုယ်ကလဲရပါလေကွာဒုက္ခဒုက္ခကြည့်ကြည့်ကြပါဦးရာဒုက္ခဒုက္ခမနာဒုက္ခဒုက္ခအဲ့ဒီဒုက္ခတွေလဲရနေရကြတာတတိယတွေဒါမှတတိယတွေဒီမှာပြောလို့ရှင်အကြောင်းပြုပါသေးတယ်ဟာကျေးဇူးပြုပါသေးတယ်ဒီလိုဆိုတာအဲ့ဒီလိုရပါဘုရင်ဘာမှမဖြစ်ဘူးဘုရားနာပါဘုရားပါစေကြိုးလို့ဘုရားရှင်ကြားပြီးမထွက်နိုင်တဲ့ဒုက္ခခမားတို့ဒီလိုကြည့်ရတာကအခုကိုကြာရလို့မှန်လားဘယ်လိုပြောကြလဲအာရဏနာဝေကိုကြာရှိသေးပါ့မဟုတ်ဘူးကိုကိုသာကြည့်ကြာတာလေဆိုတော့ဘုရားဘာမှကံကံမရောက်သေးဘူးခန်းကိုကြာရမယ်ပြင်လိုက်တယ်မှန်ပါဘုရားဘုရားဘာမှကံကံကံလက်တော်ကိုကြာရှိသေးတယ်နောက်တစ်ခါခန္ဓာဖြစ်ပြီးကြာလာဆော့ကိုခန်းကိုကြာရမယ်ပြင်လိုက်မှန်ပါဘုရားဘုရားကံကံကံပြောတာမဟုတ်ဘူးအလုတ်သွားပြီးတော့ဆိုတော့အမေကဒီကောင်ကဟုတ်သွားပါလားအကျဉ်းချုပ်ရပါလားလို့ရုပ်မဆိုးဘူးဟုတ်ပါဘူးအော်ခေါင်းကြာတာပဲဆိုတော့ဒီကောင်ရှင်းကသဘောပါကြဒါကြောင့်ဗာမလုတ်ကြကံကဒုလဆောက်ကြည့်ကြငမ်းမှာဆောက်ကြည့်ကြတာလက်ကြည့်ခံတာဒုက္ခကိုကြည့်နာသမဘုရားကိုဆိုရင်မှာကြွရလဲရပါလေဥဒ္ဒနာဥပ္ပလာတွေသင်္ခါကရာပညာဝရိယတွေကြောင့်လက်ရှိဒုက္ခဘဝမှာကြွရပါလေဆိုလို့ချင်းချင်းလက်ရှိဒုက္ခပြည့်စုံတဲ့ဘုရားမဘုရားပြုလို့ရောမှန်ပါဘုရားမကူကြပါဘူးနော်ဆိုတာကလေးပြောလိုက်ကြနော်ကျေလို့တော့ဆိုတာကောင်းတယ်ကျေမှတ်ပါကျေလို့ဆိုရင်ဘုရားလို့သမာပါရလို့ဆိုတာမကူပါဘူးနော်ကောင်းပါရဲ့ဝါရမရယ်ဒီလိုဒီမှာကအလုံးစုံကဘုံပုံကိုကြွပါတော့မယ်မဟုတ်ပါဘူးအမဒါမကုတ္တနာပြောလိုက်ပါလိမ့်ကိုဆုံးမှန်ပါမဟုတ်ကြတော့နော်မဟုတ်လို့မဖြစ်ဘူးဥက္ကံကဝိညာဥက္ကံကဝါရမရယ်ဂုံဖတ်ပါလိမ့်ငါတော့ငါ့ပါမနာရပါကြလို့ဆိုမှန်မှားပါလို့မှတ်လိုက်လို့ရှင်းနေရှင်းတော့မှန်ပါဘာသာမှန်မှားကုန်လို့ဘုန်းကြီးကပြောလိုက်နော်အလုံးမကျဲဆိုတာကဘာဝနာလို့အလုံးကတော့ငါမျိုးပါရှိတယ်ဒီသူ့ဖိုးနဲ့ဒီတန်နဲ့လွန်းလို့အလုံးမမကောင်းတယ်လို့ဆိုနေတာအလုံးမမရဘူးနော်အာလောကဥဒ္ဒဘာရီလို့ပြောတာကျင့်မှန်မှလွန်းတယ်လည်းအာလောကဥဒ္ဒဘာရီလို့ပြောတာမဟုတ်ဘူးမှန်ပါအာလောကဝင်လူဥဒ္ဒဘာရီကြင်ကြပေါ်လာ၏ကွာကျွန်တော်မဟုတ်ဘူးလားဟုတ်ပါဘူးဘာလို့ညာလဲညာကဘာလို့ညာလဲညာလို့ဆိုတာကပြုတ်ကိုဆိုတာလည်းမဟုတ်ဘူးမှန်ပါပြုတ်ကိုဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဒါကငါ့ကိုဆိုတာမှန်ပါဘူးဘူးမလားဘာဆိုတာလဲမှန်ပါဘူးငါ့ကိုဆိုတော့ဘုရားရှင်ကောင်းကြတာဆိုရတော့ဘာလို့တန်းလို့တယ်လို့မဆိုရဘူးဘူးမလားဒီနေ့တော့ဝါရမရဲ့ဉာဏ်ကမဝေဒိကဘာပြောမှာသိရတော့ကြပရမပရမကိုတန်းလာမုံတော့ဒီဆောင်မှာလို့ရက်ကလည်းကြားလို့တော့ကြိုးပြီးနော်ဒါလို့ဝါရမရဲ့အခုပြောမှာတော့ဝါရမရဲ့စမ်းလာပြီးကြလားဟာကျောင်းနဲ့ပြုကြမမေရင်တို့အမျိုးမျိုးသောတန်းကောင်းရဲ့ကျိုးတောင်မှမပြုရညာပြန်မပြုရပုံစံတွေမပြုရဒါကြောင့်တို့ကသမထဘဏ္ဍာဘောကပြဏ္ဍာဝိဇ္ဇာထုံးမှန်ပါဘုရားဘယ်လိုဆိုကြသမထဘဏ္ဍာဘောကပြဏ္ဍာဝိဇ္ဇာထုံးမှန်ပါဘုရားအညာဘုံဉာဏ်ဘောတံထုံးလို့ပြောဆောင်အောင်အာလောကဥဒ္ဒဘာတိဆိုတော့ပြင်သမမြတ်ကဘယ်တော့ပြုတ်လို့မှန်ပါဘုရားဘုရားတန်ခိုးကပြုတ်လို့ဆိုလိုက်ကြမှန်ဘယ်လိုဆိုကြပါတန်ခိုးကပြုတ်လို့တရားတော်ကိုဆိုတော့ဆိုတာဘာကြဘာလို့ဘုန်းကြီးဆိုတာသရူရာဝါဒီခရစ်တော်ဆိုတာမှတ်တယ်တော့ကျွတ်ပါလို့ဘာလို့ကြသရူရာဝါဒီခရစ်တော်ခံရတာလို့ရှိတယ်ဘယ်ကရာမှာလဲခလုတ်တော်တော့ကြာတော့မဖြစ်ဘူးလို့ရတာဘာလို့ကြဘုန်းကြီးကဘာလို့
မဂ္ဂဝိရောဘာမဖြစ်တယ်ရောမျိုးကသင်္ခါရအာလောကဥပါဒိကမရောက်ဘူးတော့ဘာဝနာကိုဘုရားရှင်ကပြောနေတယ်ကျွန်တော်တို့ကဘုမောက်ပါတော့တဲ့ဘုရားကိုခလုတ်တာပိုက်သွားတော့ကျွန်တော်တို့ဒီလိုလည်းမဖြစ်ပါဘူး။ဘုံတော်ကဘုံတော်ကမဖြစ်ပါဘူးတဲ့ဘာဝနာကိုရင်းနေလား။အလောင်းမြောက်ဆိုးရတယ်ဆိုတာပေါ်ကြ။ဘုရားကနာကိုကိုယ့်ကျုပ်ကိုအားလုံးပြောင်းပေါ်လာတဲ့ကျုပ်ကိုဘုရားနာကျင်တာပါဖြစ်ကြပါလိမ့်မလို့ဆိုရင်တန်ခိုးရစမုတ်ဖြစ်ခဲ့ပါလေခင်ဗျာ။ရင်းရဟုတ်လား။နောက်ကျင်တာပါဖြစ်ဖြစ်။ဘုရားကျော်လာအကျသုံးစီကျော်လိုက်တဲ့သူချင်းတော့ကြ။ဘုရားကျော်သုံးစီကျော်လိုက်တဲ့သူချင်းမှာကိုယ်ကသုံးနေတယ်။စမုတ်ဆိုတာမျိုးလုံးလုံးပါဘူး၊နားလုံးပါဘူးသူဆုံး။ဒါကသရိသံကျင့်နေတာသရိသံမျိုးလုံးသရိသံများကိုဘာလို့လဲတော့အလောကမှာအဝိဟိအလောကကရာလုံးနော်အဲ့ဒီလုံးကဝေဝင်နေပြီလားဟုတ်ပါဘူးအေးဒီကဘာလဲခင်ဗျာအဲ့မှာကတော့ကျေးဇူးကြီးဆရာကျွန်တော်ကရောင်းလို့နဲ့ဝေလို့နဲ့ကောင်းတယ်ခင်ဗျာရှင်းနေနေနဲ့ဆိုတာဒီလိုကိုအလောကမှာမရလိုက်တော့ဘူးရှင်ချင်းမကွာရောကျင်းကကျဲလုံးနဲ့ညပွင့်ပါလိမ့်မယ်ကိုယ်ကကျမုတ်ကရှင်းမယ်ကျမုတ်ကျင်းပါလေကျွတ်သွားလိမ့်မယ်လော့သွားလိမ့်မယ်လို့မြူလိုက်နဲ့ခင်ဗျားတို့လည်းပဲရှင်ကြီးတွေကဘာလို့ခတ်တာလဲကျွတ်မှာနော်ဒါအကျုံးလုံးပြောနေတယ်ဆိုတာကမှတ်တယ်ဘာမှမဟုတ်ဘူးတောင်းတာကိုကျိုးတာမှမယုံဘူးနဲ့ဘာသာမျိုးတွေကမရှိဘူးဒီလိုမျိုးကဟောတာလိုက်တာကျွတ်မှာနော်ဘာကြီးလို့ဆုံးကြီးတမီးကြီးလက်နာနာကနာဆုံးကြီးဆိုတာကဘာမှပြုလို့လောက်တာမဟုတ်ဘူးပြောမှာပြုလို့ရတာဆိုလို့လည်းပါလားဘာသာကိုဝန်ကြည့်တဲ့သူ့ဘာနဲ့ညာလို့တောင်းမှာမပါဘူးဘယ်လိုလဲဆုံးကြီးလောက်ရတယ်ဆိုတော့ဘယ်လိုတော့ဘာမှဆိုးဆိုးကြလို့မလားဟုတ်လားဘာမှတော့ဘာလို့လဲရတာဘာလို့လဲဆိုတော့ဒီကံတရားရဲ့လူရဲ့မဆရာဘူးလားဘာသာအမလေးကမရတဲ့ကျိုးကြီးတွေဆိုတော့ခလာဘူးလည်းမဆုံးနိုင်ဘူး။ဒါဆိုရင်ကျွန်တော်တို့ရတာလေ။မရဘူး။အဲ့ဒါကနေရဲ့ကိုပြတာလေ။ဘာလို့လဲဆိုတော့ငါကတော့ယူသွားတယ်လို့။ဒါကဒီကောင်းနဲ့လောက်နေတာပဲဆိုလို့ချင်းဘယ်နဲ့ရောအောင်လောက်နေကြလို့ချင်းချင်းဓမ္မတော်ကငုံလို့ဟာဒီကောင်းကမပါဘူး။ပါ။အောင်းကတော့အဲ့ဒါဒီကောင်းနေလေ။နံပါတ်လား南巴巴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 巴ကျောင်းလာလို့ပါကြည့်။အော်ဒီကံကလည်းဒါပြောနေတာ။အော်ဒီကံတော့ဘာလို့လဲ။မော်ဘူးလား။ဘာလို့လဲ။ဘုန်းကြီးကဒါကလည်းဒီကံကလည်းဘလောက်ကြည့်အောင်လဲအဲ့ဒီဆိုးကြည့်ကြတာကိုဒီထဲမှာပါတော့ကျော်။ပြန်မှာလာလို့ပါလို့ကျန်ဒီကံဒုက္ခလို့ဆိုတာကောင်းတာလို့ကောင်းရသေးတယ်မကောင်းတာလို့မကောင်းရသေးတယ်ဆိုတော့ဘာမှမမှုကံကလည်းဘာလို့ဆိုတာလဲလည်းခဏခဏရုပ်ပါကဆင်းနေကြတာ။ဒါကဓမ္မတောင်ညံလေးတော့ရှိသေးတယ်ဆိုပြီးကျွမ်းမာမာလေးကြတော့သွားတယ်ပထမအလုံးတော့ရောက်တယ်အော်ကျိုးရပုဂ္ဂိုလ်ကတော့ပထမအလုံးနဲ့ကျိုးသွားတယ်အလုံးလေးတစ်ချက်ကိုအမောင်လေးတစ်ချက်ကိုကျိုးမှာဟုတ်ထားလိုက်တော့ဒီလမ်းကပြောကြလိုက်တဲ့အလုံးကဘာကြောင့်ပြောကြလိုက်တဲ့အလုံးကဘာဝနာလေးလုံးတော့ကျိုးနေလားဘာလို့ဘဝကဘဝဆက်လို့ဒီကောင်ကဘာဖြစ်နေကြလဲ။ဘာဟုတ်လဲ။ဒီကောင်ကဘာဟုတ်တယ်လဲ။မဟုတ်ပါဘူး။ဒီမိစ္ဆာကလေးငယ်ကိုဝမ်းနေတဲ့ဒီကောင်ကအကျဉ်းကြီးနေနေလို့ရောက်သွားတယ်။ရောက်တော့ဘာဖြစ်လဲ။မောင်မောင်ကမောင်ကောင်။ဒီကောင်ငုံနေပြီလား။ဒီကောင်ငုံနေပြီလား။မောင်မောင်ကလေ။မောင်မောင်ကပြန်တော့တယ်လား။ဘာလို့လဲ။အဲ့ဒီကဝါရမကဘုရားကံဆက်အုပ်ပါနာကြောက်တော့ဒီပုဂ္ဂိုလ်ဟာမျက်စိနဲ့ကြံလင်းရတယ်။မင်းနဲ့ဒီပါပြန်လို့ခေါ်လဲဒီပါပြန်လို့နော်ဒီကံကကြောက်ရတာ။ဒါပြန်မှာကျန်ကြ။ဒီလိုပါအောင်လို့ဆိုတာ။က
ရှိကြလားရှိပါဘူးအဲ့တော့ဘုရားမအကျရရှိကြတာနော်ရှင်းကြရဲ့လားအဲရတဲ့ဒီထဲမှာတော့ရှင်ဒကာဓမ္မကြီးအားလုံးနဲ့ဓမ္မရုံနဲ့နေကြတယ်ဖြစ်လို့လည်းကြောင့်ကမ္မတတဉာဏ်ကတော့ရှင်သိကြပြီးကြတာနေတယ်ကြောက်ရတယ်ကံမဲမရတယ်ကံမဲဆိုတာကမ္မတတဉာဏ်လေးပြောတယ်သဘောကျလားဘုရားမကြောက်ရလည်းပဲပြောလို့မရဘူးဓမ္မဉာဏ်ပြောသင်္ခါရနဲ့စီးပွားဖြစ်ပြီးကြတာနေတော့အနည်းငယ်ဖြစ်တော့လာပါရဲ့ဒီဆုံးမရဘုရားလည်းများကောင်းနဲ့ကြားရကြဓမ္မကံပြီပါဘူးကံလို့ဒီကံမောင်းရတယ်ဖြစ်ချင်းအာဒါဒကာဓမ္မတို့မဖြစ်တော့သေးဘူးဆိုတော့ပေါ်ကလားဒါနဲ့ဒကာဓမ္မတို့အနည်းငယ်ဒီဆုံးရရရင်လည်းတက်တော့ရှင်သေရောပြီးဆိုတဲ့ပုဂ္ဂိုလ်များကိုယ်ဆုံးမောင်းပဲဆုံးဖြတ်ကြတာဆုံးလို့ရပါတယ်ငါကဓမ္မကိုပြောလိုပါလိမ့်ဟင်းဒါကသူတို့သိကြမှာဒီလိုကြော်ရမှာသူတို့လည်းမမှန်ကန်ကအကျဉ်းကြကြတကယ်ဖြစ်ဖြစ်နေနေမတည့်သေးတော့စိတ်တို့ပြေပြော်ပြီလို့ပြောကြတယ်ပြောလို့ဒီကြပြေပြော်ပြီးတော့ပြောလို့ကြားဘုမှုတို့ရောပြောမှာလေအမောင်းကံစိတ်ကြံမျက်စိနှကွယ်လင်းရမရခေါင်းဘယ်မှာရောက်မလဲလဲတော့ဘယ်မှာမရတော့လားဒီနာပြောင်းမှာလားမပြောင်းသေးဘူးသူတော့အောင်မယ်ပြဲမလားဇနာရီသိပြောကလားသိပြောလို့အဲ့ဒါတိတိကျကျကြားကောင်းတာအပူနာပြောင်းတယ်သူများကဘာပြောပြောမယုံနဲ့သူကမအခုသူကကြားကြက်ကြက်ပြရတော့ဉာဏ်ကြရရှိတယ်သိကြပြီကျက်ကသိကြပြီတင်းကဘယ်တော့ကဘာရလိုက်ကြအဲဒီကတော့ဘယ်တရားကဘယ်နဲ့ကြီးညာဖြစ်ကြတာလဲဆိုဆုံးမှာပြီးတော့ကကံကသူပြောတာနေတယ်အမှန်လေးကအုပ်ရယ်အုပ်ဘူးလားအဲ့တော့ဘုရားကသူကြီးနဲ့သူပြောနေဟုတ်လားတကယ်လို့ရှိနေကွာလည်းရတာလားဒီမဆောတော့ဘူးလားအဲဒီကံကရတာဒီကံကပြောင်းမှာလားအပြတ်ပြောလို့ရှိရင်ဇာတိကရမရဏလက်ကျင်းခေါင်းကျင်းပြီးအရအောင်လို့ဆိုဆုံးမှာဇာတိကရမရဏဘာဖြစ်တာလဲအရဟံဒုက္ခဒေသာဝတ္တိရအောင်ပါလေ။မရဘူး။တရှင်းနဲ့ကြ။အဲဒါဖြင့်ဒီလောက်နဲ့တပည့်တော်တို့ဖြင့်မရှင်းနိုင်သေးပါဘူးဆိုတာသူတို့ကြားလာ။တပည့်ကြ။ဒါဖြင့်မရှင်းလို့ရတယ်မကြည့်ဘူးမောင်တော်။ကြာပြောတော့ညီကြိုင်နဲ့လိုက်လို့ဦးမှာ။အဲဒါဖြင့်ရုပ်နာမှာမကြည့်တဲ့ဒုတိယဝိဇ္ဇာကဖုံးနေတယ်။တပည့်ကြ။အဲဒါကဓမ္မရုပ်နာပြီလို့အဲဒီကနေ့ပြောခဲ့တဲ့တိုင်းသွားကျင်ကနန်းသွားတာကရုပ်ဟုတ်လားခန္ဓာကိုယ်ထဲမှာပေါ်လာတဲ့သင်္ကြန်လို့မြင်ရတာကနန်းသင်္ကြန်လို့ရတာကရုပ်လို့ဒီနေ့ပြောမှသာဘူးအဲ့ဒါကိုသိနေတော့အော်ခန္ဓာကိုယ်ထဲမှာဘာဝင်ရှိပါလဲငုံလို့ပုစုံမှုမျိုးမောင်နေလို့ဆင်းလို့ရတာလားအိုင်မနာလောကမှာလည်းရှိတယ်ခန္ဓာမာနာလောကမှာကရုပ်ကိုရလမန်၄ပါးတွေပေါင်းပြီးရှိသေးတာသွားရခန္ဓာမျိုးလုံး၄ပါးတွေကဖွင့်ရနေခိုင်းလိုက်တယ်ကတော့အခွင့်ဆိုခွင့်တိတ်ဆိုတိတ်ဆိုတခါကြအဲ့ဒါခိုင်းမှာနာမဟုတ်လားဗျာအလုပ်မှာလားဒါလည်းရှိတာတကယ်ပြန်ပါလဲရှိတယ်အဲဒါကြောင့်ဒီဟာရမကငါကြလားတော့ဇာဘုန်းကြီးနဲ့တွေ့တာလဲကြားလို့ရှိပါပြီအဲဒါဖြင့်ခေါင်းကမ္ဘာတော်ကညာနဲ့မှာဒီဟာကိုပန်းကိုမပါဘူးပါလို့ရမပါလို့ရလို့ဆိုတာဥပ္ပိကျင်းရပလားဒါကပါလားဆရာကလည်းကောင်းတယ်လို့ကောင်းမျိုးပေးတယ်ပြီးတော့ညာမြင်ပါတာဟုတ်လားဒီရုပ်နာပေးတဲ့ညာပါရလားမပါသေးတော့ရုပ်နာမကြည့်အောင်ဖုံးထားတဲ့ဝိညာဉ်ရှိဒါကြောင့်ရုပ်နာနာဖြင့်တတိယတို့ရှင်းပါပြီဗျာပဲရှိရင်မစိတ်တော့ပါဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့နိဗ္ဗာန်ပါဝိညာဉ်ဘာဖြစ်သွားလဲဟောပြတော့အလင်းမှမရှိရအင်းတဏ္ဍာမလင်းနဲ့နိဗ္ဗာန်မလင်းရပြတော့အဲနာရုပ်ပြီးသွားပြီဆိုတော့ဓမ္မတော်အလင်းနဲ့ချက်ကလည်းရသွားတော့ပြီးရောကလားပြီးရောဟုတ်တော့ဘာကြောင့်မပြီးရောပါလဲအမှန်တမ်းကျဆရာကပစ္စမောင်းဒီကံလိုက်မျက်စိနဲ့ကျင်အလင်းမရသေးပါဘူးအလင်းမရသေးရင်ဘာဖြစ်လဲဆောင်းရဲဆောင်းမှာနော်ဆောင်းရရတယ်ညာဘာကြောင်းမှာလားဒီကံနဲ့လေအာခလည်းကျေကျေမမြင်သေးဘူးကာလပတ်လုံးချင်းကိုစားမအောင်အာလောကဥဒ္ဒါပါဘူးမဖြစ်သေးမကျင်းနိုင်ရှင်းရအာလောကလည်းဒီဥဒ္ဒါပါဘူးဖြစ်ပေါ်လာပြီဆိုမှဓမ္မကိုရှင်းတတ်ကြပါဘုရားသဘောပါလား
အင်းတော်သေးတယ်တော်သေးတယ်တော်သေးတယ်ဒါကနောက်ပိုင်းမှာဆရာကောင်းသမားကောင်းနဲ့ဒီကမှအေးအန္တပါရိရှင်နေလို့လာပြေးကြတယ်သိပါလားဒီကောဒီကမှဘယ်လောက်ဖြစ်ဖြစ်နေနေမလာဘူးနောက်တော့ကောင်းနာနောက်ပိုင်းကျရင်ကြောက်လို့နေဆိုတာလည်းသိကြရင်ဟုတ်လားအဲဒါဒီခေတ်ရောက်လို့ဆိုပြီးသိမ့်တိုက်ပြီးအရောက်ယူလိုက်တာဆိုတာကိုလည်းဘုန်းကြီးတို့ကဓမ္မဒါနအရှင်နဲ့ကြီးပြည့်သေးနေတယ်ဒါကတော့ဝိဇ္ဇာအမြတ်ရှိနေတာသူကဟာရဟဟာဆိုပြီးလေးလူကလုံးကပြည့်လို့ဖြစ်ကုန်ပြီဖြစ်ပါဘူးသူဉာဏ်နဲ့ဒီကွာငါကိုဆုံးမညလည်းလာဖြစ်မှာတော့ဉာဏ်ကတော့မဖြစ်နိုင်ဘူးဆိုတာသိကြရတာဒါကတော့ဘုန်းတော်ကသိတာမှန်ဖို့ခင်ဗျာကောင်လို့ဆိုတော့ဒကာမတွေခန္ဓာကိုယ်ထဲမှာဘောရတဲ့ပြိဿသမုပ္ပါသိရတယ်အော်ဒါကိုမင်းကြည့်လိုက်ရင်မြင်တဲ့စိတ်ကလေးပေါ်တယ်။အာမြင်ပြီးကလာတရားဓမ္မတွေ။အာမိရမိရတရားကြလို့ရှင်ပြန်ပြီးတဲ့စိတ်ကလေးမလာဘူး။ပြီးတဲ့စိတ်ကတော့ညီကြီးလေးရှိလို့ဝမ်းသာပြီးတဲ့စိတ်တစ်ချက်ကြီးကမလာဘူး။အဲ့ဒါကလည်းဒီပရိစ္ဆေကမျိုးကအရှင်တိုင်းပေါ်တာဆိုတော့မြင်တာရယ်မိရလို့ပြီးတာရယ်ညင်းလာလို့ဝမ်းသာတာရယ်ဝမ်းသာတာလို့မဆုံးနိုင်ကြဘူး။ဟုတ်လား။နောက်ပြန်ဒီနည်းမျိုးဆိုဝဲကြည့်လို့မဆိုးတဲ့သာဝန်ဒီကံဒီမလားဘုရားသခဏပရိစ္ဆေကမျိုးပါတရားဓမ္မတွေနော်ပြေတာပေါ်လာလားလာဘုမအဖြစ်ပေါ်လာအဲပုံလို့ပြောတာဟောမြင်တာရကြောင်းနော်သိတာရကျိုးမျက်နှာဝန်းတာရကသိတာရကကြောင်းဖြစ်ကြတယ်မျက်နှာဝန်းတာရကကျိုးဖြစ်တယ်အဲဒီမျက်နှာဝန်းတာရလေးကသံဃာဝန်းတာရကကြောင်းမျက်နှာဝန်းတာရကကျိုးဝန်းတာရကလည်းအဲဒီစားချင်းအထက်ကြီးကလည်းမြမှုတမ်းမှုဇေမှုတမ်းမှုလောက်အောင်ပါပဲမိနဲ့ပတ်သက်တာတွေဆိုလို့ရှိရင်ရှင်းတမ်းမှုဖြစ်သေးဘူး။ဒါကစမ်းမသူ့ရှင်တဲ့သူပေါ်တာကျော်ပေါ်တာသူ့ရှင်တဲ့သူပေါ်တာသူ့ရှင်တဲ့သူပေါ်တာဒါကဓမ္မတွေအကြောင်းကျိုးဖြတ်သွား။ဘယ်လိုမှတ်ကြ။အကြောင်းကျိုးဖြတ်သွားတာသိရတော့ပုဂ္ဂိုလ်တ attva ဒီဆိုမြပန်းပါ။နာမည်ကြားရမှာမပါဘူး။ယခုအကြောင်းကျိုးတွေဆက်ကြပြည့်လိုက်ပြန်တော့ဘုရားဘုရားကတော့အကြောင်းကျိုးတွေလည်းဆက်နေတာပဲဆိုတော့မသိကြဘူးလားဒါကရှင်သာရိပုတ္တရာတို့လည်းကဟောရမယ်ဆိုလို့ရှိရင်ရှင်သာရိပုတ္တရာကဘုရားတော်ကအကြောင်းကျိုးတွေဆက်နေတာပဲလို့ဟောတော့ရှင်သာရိပုတ္တရာဖြစ်ပြပါသွားသူကတည်းကသူသမီးဇာတိတွေနေတယ်ခလားဆိုတော့ဘုရားအယူမှန်းနေတယ်မနေဘူးလားအဲဒီလိုကာလတည်းကဆရာကြီးအယူတွေကိုမောင်မောင်ရိုးသူအမိရန်ကောင်းကစဉ်းစားတယ်သူပြင်တော့တက်လာတယ်လို့မိရန်ကောင်းကစဉ်းစားလိုက်တော့ဆောရလာမှာပါဘူးမပါဘူးဆောရကြတော့မှဆိုပြီးဒုက္ခတွေအယူဝါဒတိုင်းဒုက္ခတွေဖြစ်နေတယ်ဆန်းလာတယ်အဲ့ဒါတတိနဲ့သွားတယ်အရင်းနဲ့သွားပြီးတဲ့ခါကျတော့ဟောရတယ်ဆောကြည့်ရတာမဟုတ်ဘူးနော်အတတိကအဲ့ဒီကတိဆိုတဲ့ကိုယ်တော်နဲ့ကြားပြီးကြလားတဲ့ပြောတာတဲ့ပြောတဲ့ခါကြတော့မှဒီပုဂ္ဂိုလ်ကအင်္ဂလိပ်နဲ့ပြောပြီးကြတာမြင်ရကောင်းပါလားသူ့မှာကျင့်ကောင်းတယ်ပြန်ဝန်းထဲမှာတရားကောင်းကြည့်တယ်လို့သူစက်ခတ်ကြည့်တယ်လို့ဆိုတာအဲ့ဒီကောင်ကအရှင်ကဘုရားရှင်ကြီးကဟာကောင်းတော့ဆရာကြီးဆရာကြီးနော်ဆရာကြီးဆရာကြီးအယူလေးနည်းနည်းလေးဗျာမကြားရဘူးလားဒါကနည်းနည်းလေးမကြားရဘူးလားဆိုတာကြားပါရေမှာဟေတုကပေါ်ရေမှာကျန်ခန္ဓာနဲ့ပေါ်တဲ့အကျိုးတရားတွေဒီဟေတုပါကွာအကြောင်းနဲ့ကြည့်ဆိုအကြောင်းနဲ့ကြည့်ရှိတယ်ကွာဒါနဲ့ပတ်သက်တယ်ဘာလို့ဉာဏ်ဖြစ်တယ်အကြောင်းကြောင့်ဒီလိုဖြစ်ရမှာကြောင့်ပြတ်သွားဘူးဒါနဲ့ဘုရားတရားကကြောင့်ရောက်သွားဘူးအဲ့ဒါမှန်ဖတ်တယ်ဘုရားအဲ့ဒါကစိတ်ကြတာကနိဗ္ဗာန်မြင်လိုက်တာဒီဃာမလို့သူသူ့မှာဒီသတ္တဝဝိညာခါရရံတော့ဒုက္ခကွာယသမကွာဖြစ်ခါရခါရဖြစ်တာနော်ဘာမှန်ထက်တယ်ဆိုတော့ဓမ္မရဲ့ပြည်လားပြည်ပါဘူးဒီဓမ္မရဲ့ငါဘုန်းကြီးတို့အရှင်းနဲ့ခံရတယ်ဘာကိုခံရလို့ကိုမရှိဘယ်တော့လဲအတိယပြောတာကတခါလဲခါလဲရနော်ဘုရားကခါသွားတာကဘုန်းအရှင်လေးနာတယ်ဘုရားကခါဖြစ်တာယေရမဟာရုပ္ပဝါဆိုတော့ယေရမဟာကျင်ကျိုးတရားတွေယေရုပ္ပဝါအကြောင်းညာဖြစ်ကုန်ပြီဆိုတော့မောင်နှံခန္ဓာကိုယ်နဲ့ဘာလို့ရှိတယ်လို့ပြောလိုက်တာ။ဒါကြောင့်အကြောင်းဆုံးတော့ဒီကြံနေပြီးတော့သူတက်ပြရခုမပါဘူး။ဒါကြောင့်ဒီကြောင့်ကျိုးခုံးမှာပဲ။ဓမ္မကတင်္ခါရစသိမ်းမှာပဲကြောင့်သူကယူပလိုက်။
ဒီလိုတော့ကံရတဲ့ချက်ကြီးပါလေ။ကံရတဲ့ဆိုတော့အဆင်မရတဲ့ရှိကြ။ငါကမသိဘူး။သူကမိန်းကောင်ရတာတော့ဘုရားကံဒီကကံကမြန်မြန်။ဘုရားကြောင့်မြန်မာရဲ့ငုံဆိုတဲ့ခါကြလို့ရှင်တရားဓမ္မတို့သိပြီလားတဲ့ဗာမီတွေကလည်းမြန်လို့ပေါ်ရော။တပည့်ကဒါနဲ့သိပြီလားတဲ့ဗာမီကလည်းပဲမြန်မြန်လို့ဒီအကြိမ်းနဲ့မတွေ့လို့ရှိရင်သူကတဲ့နှစ်ပေါင်းကိုငါပြောင်းသွားလို့ရှိရင်နှစ်ပင်ချင်းနဲ့ကဘာသိင်းဒီမှာမြည်ရတယ်အဲ့ဒါအကြိမ်းကတော့ရေးတယ်မှာနေဒီပါပါဒေသာရိကတတော့အာဟုတေသင်္ကန်းကြီးကတော့အဲ့ဟာဒီမဟာကမနောဆိုတာလေးကမဟုတ်ဘူးဆိုလို့ရှိရင်ရကုန်ရပြီကွာကျန်တန်ရကုန်ရသဘောကျဒါကကျန်ဆုံးဖွင့်ပြရအောင်လေတဲ့ဆိုတော့ကျောင်းပေါ်ရတာကဘုရားကသိရပါတယ်မြတ်ဆုံးကြီး။ကျန်တော်တွေဆရာပါမရတာကြီးလို့သုံးကြကြဆောင်။ဘုရားကဘောင်းဧဒါကျင်းအကြောင်းနဲ့ကျေပြန်ဓမ္မတွေကံတန်ပေါ်တိုင်းပေါ်တိုင်းကအင်းမြေကြီးပေါ်မြေကြီးကြားဖို့ပေါ်ရင်ရောအင်းကြားဖို့ကိုသိကြရမယ်။ကြားလို့ကောင်းတယ်ဘာသာပြုလို့ကြားရရင်ရောအင်းကြားရတဲ့အထုကြရင်ရောအဲခါတော့ဘုရားမှာဒီနေ့ဆိုတော့ဒါပဲနေလုံးမကလည်းဒါဒီကြောင့်ကျိုးတွေဆက်နေတာနေလုံးမကလည်းနားဘက်ကစကြတယ်တော့နမနောဘက်ကစလိုက်ကြတော့ဒီကြောင့်ကျိုးတွေလည်းဆက်နေတာပဲဆိုတာသိကြပါလားအဲ့ဒါပုဂ္ဂိုလ်တ attva တွေနဲ့ရှိသေးအဲ့ဒါဒုတိယကွာတာအဲ့တော့အကြောင်းကျိုးကဉာဏ်ရှိတဲ့ကိစ္စကိုသိပြီးဒီကကနေတော့ဒါရမတွေကဘုန်းကြီးပြောတာနဲ့ပဲအတော့ကိုသိမှရပါဘူးခင်ဗျားတို့ဘုရားကသာဖြာမှုစဉ်းစားနေတယ်မယ်ဆိုအကြောင်းနဲ့ပြောတာရှိတယ်ဆိုတာကိုယ်ဆက်မှာဘုရားတော်မှာအကျဉ်းမလို့တော့ပါဘူး။ပြောကြလို့လားမလို့ပါဘူးဒါလူကြောင့်နဲ့သူကြည့်တယ်အခုပါလာကလေးအကြောင်းနဲ့နောက်ပေါ်မှာကြည့်လို့ကိုယ်ဆက်မှာဒါကဘုရားမကြည့်နေလို့ချင်းဒါတော့အကြောင်းနဲ့ပြောမှတော့ဘာမှမရှိဘူး။ဘာမှမရှိဘူး။ဒါကဘုရားတော်ကိုကြားတော့မနေဘူး။သန္နမဝိဇ္ဇာကွာသွား။အဲဘုန်းနာမဝိဇ္ဇာကွာတော့ဘုန်းနာမအလင်းကြီးကိုကညာအဲ့ဒါနတ်နာမအလင်းနဲ့ဘုန်းနာမအလင်းပေါင်းလိုက်လို့ရှင်သီလဘုဒ္ဓကညမလားနတ်နာမအလင်းနဲ့ဘုန်းနာမအလင်းပေါင်းလိုက်အဲရာဟာဒုတိယပြုနာဟာဒုတိယပြုဆရာဒုတိယရောပြုတပည့်ကြအဲ့ဒါကသီလဘုဒ္ဓကလို့ဟောတာကိုစမပြေနာသီလဓာရီဓမ္မရမအမြင်ဟောပါဘုရားဗုဒ္ဓဘာသာမှာအရှင်းမဟုတ်သေးဘူးပောက်ကြလို့ဆိုတယ်ဘုရားဗုဒ္ဓဘာသာပောက်ကြဟာသုံးကြတယ်ဆိုတော့အိုးဘုရားဘာသာပြန်မလာဘူးသူကတော့ဘုရားမလာဘူးဆိုတော့ဘုရားမလာတာလေးရှိပါရှိဒီဘုရားကိုသူကြားပြန်သွားမယ်ဘာလို့သွားပြန်သွားမှာတော့နေတော့မှာဝိဇ္ဇာကဘယ်နှစ်ချက်ပြန်မဆက်ပြန်တော့အင်းဘယ်လိုရှိမှာလဲဘုရားလဲနည်းနည်းကပြောမှကျင်းဆရာဘာကျော်လဲဘာပြောမလဲ။အဲဒီကောင်ကပြောတာလား။ဒါဒီကောင်ကတော့ဘာပြောမလဲ။ဟာဒီကောင်ကဘုန်းကြီးကဆောင်းဟောင်းလို့တရားလာကိုဆောင်းကသူ့ဘုန်းသူ့ဆန့်ပြတာလား။ဒါကဘာလဲ။ဘာကဘာပြောတာလဲ။ကျုပ်ကမလိုဘူး။လိုသေးလား။ဒီဆန့်တန်းကတော့ဟာပဲဆိုတာကရှင်းတ်ပါ။အဲဒီဒါပြန်ဒါဓမ္မတွေအလုံးမပြောရတော့တာလေ။ဘုန်းကြီးရသွားပြန်တော့ဩဒါရင်သုလသတ္တဗံလင်းလိုက်တော့ပြေကြသွားပြီမဟာဗုဒ္ဓဗံဖြစ်ဖို့ဆိုတော့သုလသတ္တဗံကဒီဘက်ကသူဆုံးမှာအပြည့်နဲ့ဖြစ်တာဒီဘက်ကမရှိရအပြည့်နဲ့ဖြစ်ရဒါသုလရဲ့မှတ်ပါကျန်တဲ့သုံးကြီးကအပြည့်နဲ့ဖြစ်ဓမ္မဗရဏံဆိုတာအပြည့်နဲ့ဖြစ်အဲဒီဟာဓမ္မတို့နာမိကပရိစ္ဆေကဉာဏ်ကြည့်ပြရလေကဉာဏ်ဆိုတဲ့သုံးနဲ့နှစ်နဲ့သုံးဟာအပြည့်နဲ့ဖြစ်ဒါကြောင့်ဒီညာတာပြင်ရတော့ဘုရားကဟောလိုက်တယ်မိစ္ဆာမိယခုကအသိလို့ရှိသေးတော့ကွာတပည့်ကအသိနဲ့အသိနဲ့လို့ဒီဆန်းနိုင်ရေအပွားမှာပါလို့ကျန်လားအသိနဲ့အတေကားလို့လက်တာဆိုတော့ဘုရားကလည်းသူ့လူသားလေးကအဝိဇ္ဇာကကြံနေသေးတာလေခင်ဗျားတို့တက္ကသိုလ်ကလုံအောင်သူတွေကပြအဲ့ဒါသူကြီးတပည့်ကလည်းကြံတဲ့ဘဝကကြံဟောဒီဝိဇ္ဇာကလည်းပြတ်လာတာမပြတ်ဘူးလားဒါဒီလိုရပြီဒီကိစ္စကငါးကြောင့်ပြန်ပြောင်းနိုင်ရဲ့အဲငါးကြောင့်ပြန်ရလို့ချင်းကျင်းဓမ္မတော့မကြည့်မကြံဝမ်းမြောက်ပြတ်ထွက်တာပဲရှင်းမလားအဲ့ဒါဒီဘုရား
လဲလက်ကြမ်းတာဆိုတာများကိုစောမောင်တိုက်တွန်းလို့မလိုဘူးနော်ကိုယ့်ကိုယ်အရေးကြီးနေလို့အလောင်းကိုရတဲ့အထက်ကိုကောင်းပါတယ်ဆိုတာကိုသူပြောလိုက်တာတော့ဒါရင်ဒါပြန်ပရိစ္ဆာဝိဇ္ဇာကဘာဘုံတော့ပါလိမ့်မယ်ဆိုတော့ခန္ဓာရိုးတဲ့မှာကိုစောမောင်ရေမောင်နှင်းတို့သဗ္ဗိသင်္ခါရအနိစ္စအနိစ္စကသင်္ခါရသင်္ခါရနဲ့အနိစ္စလည်းရှိတယ်ကွာသစ္စာနဲ့သစ္စာလည်းရှိတယ်ဆိုတော့ဘုရားမောင်လည်းရှိတယ်ဟဲ့ဟဲ့ဒီနိစ္စကိုသိရတာဟုတ်ပါဘူးဒီကံတွေလို့ရှိတာလေမျိုးတို့ပြတာရှိတာပါပဲကျမ်းလားဒါနဲ့အဲ့ဒီနိစ္စကိုကျတော့ခံဒီကံကကြည့်လိုက်တဲ့အခါကျတော့မမြင်မှုတွေရှိတယ်လို့ရှိရင်ဖြင့်တဲ့မနေ့ကပြောခဲ့တယ်သုံးနာမပြန်ောက်ပါသဘောကျလားသုံးနာပြန်ောက်ပါဆိုတော့ကိုယ့်ပြုပြန်ကိုပြန်ကြည့်လိုက်တာကျမ်းလားဒါရတာဖြင့်ဖြစ်တဲ့အမြန်လို့ရှိရင်ဒကာမကသုံးနာမှာပြန်ပေါ့ဆိုတာလည်းမိတ္တုပြုနေရဒါကြတော့ဒီဟောရမှာလည်းသူ့ကိုပြန်ဟောနေလို့မလို့တော့သုံးနာမှာတော့မမြင်ပါဘူးမလို့ဖြစ်ပြတဲ့နေရာမမြင်ပါဘူးမလို့ဖြစ်ပြတဲ့ကရှိပါရဲ့ကောင်းနဲ့ဖြစ်ပြမမြင်ပါဘူးကားလို့ဆိုလို့ရှိရင်ဘာကြပါလို့လဲဆိုလို့ရှိရင်မောင်နိုင်သုဒ္ဓဝိဇ္ဇာမကွာဘူးဘယ်လိုဆိုကြပါသုဒ္ဓဝိဇ္ဇာမကွာလို့မမြင်ပါပါဘူးဆိုတော့ကျင်းတ်အာဟိဒါပြန်ပရိစ္ဆာဝိဇ္ဇာကြွားကျင်တဲ့အခါကြလို့ရှင်ပြန်မောင်နေဒီလိုလုပ်ပါနော်အနိစ္စဉာဏ်နဲ့ရှင်ပြန်နဲ့ဘယ်လိုလုပ်ရမှာတော့လို့နေတဲ့အခါကြလို့ရှင်အနိစ္စကိုသံသတိဖုံးပြီးတပည့်ကအနိစ္စကိုသံသတိဖုံးတဲ့ဆိုတော့ရှင်ပြန်ဒါကတော့သံသတိဖုံးတဲ့ဆိုတာကတရားမဟုတ်ပါဘူးတဲ့ဒီလိုလို့ဆန်းထားတယ်ဘန္ဒရကဘုရားဒုက္ခရင်းတယ်လို့မောင်နှမကခံနေနော်အဲ့ဒါကဒုက္ခရင်းတာမဟုတ်ပါဘူးတဲ့ဘုရားဘိန်းကပရှင်ကြီးကကြီးကတပွင့်လန်းတာဘုရားဆက်ကမောင်နှမနှစ်ပတ်ဆိုရင်နှစ်ပွင့်လန်းတာလားမခံလန်းတာလားဘုရားကအဲ့ဒါဘုရားကိုကြည့်လိုက်လို့ရှင်ဒီနေ့ကဒုက္ခရင်းတာဘုရားဆက်ပတ်လိုက်ကြလို့ကြည့်ရတာဆက်ပတ်လိုက်ကြလို့ကြည့်ရတာဆိုတော့ဒီကမျိုးမရှိနဲ့ဘုရားဆက်ပတ်ကိုသွားကြည့်ဆက်ပတ်ကကြည့်ကြခါကြတာကိုကြည့်လို့ရှင်ဟဲ့တဲ့အာဟောအထုလိုက်ဒီကပြက်လိုက်ဘုရားအာမထုလိုက်ဒီကပြက်လိုက်ဒီလိုမလုပ်ရဘူးဘုရားဘုန်းကလည်းလည်းကိုကျောင်းကဒီကမြှုပ်လိုက်ဘုရားဘုန်းကရလိုက်ဒီကမြှုပ်ရဆိုတော့ဟောဘုရားဘုန်းကလည်းလည်းပြန်ဒီကမြှုပ်ဘုရားဉာဏ်ကြီးဆိုတော့အော်ဒါဖြင့်ဘုရားကိုရှိလိုက်လို့ရှင်ရှင်အကြိုက်ပဲဒီနာရင်ကြည့်နေလို့ရှင်မရဘူးဒါပါကြဒါပြမိစ္ဆာဉာဏ်လိုက်ရှင်ရှင်ဒဂါရမတို့ဒီကနာရဲမှာတော့ကိုအထုမှုလေးကိုရှင်ပြောကြတဲ့စိတ်ကြီးပေါ်လာလို့ရှင်ဆိုပြောကြတဲ့စိတ်ကြီးကအာထုဆုံးတဲ့ကိုယ်ဆုံးမအာထုရဘူးလားအာထုဆုံးတဲ့လည်းနေရတယ်အာဒါကအာဘုံမှုကြီးကြောင်းဘာကြအာဘုံမှုကြီးကြောင်းဓမ္မတွေအာထုလို့အာထုလို့ပေါ်လာတာလေကျိုးဆိုတော့ဒီကျိုးလေးကဓမ္မတွေအာဘုံမှုရပြန်အာဘုံမှုရှိပြန်အကျိုးဖြစ်ပြန်တယ်ဆိုတော့အကျိုးကိုကြည့်နေနောက်ကပြန်ကြည့်လိုက်ရှေ့ကဖြစ်ပြသိတာပဲ။ဒါပေမဲ့နောက်ကပြန်ကြည့်လိုက်ရင်ရှေ့ကဖြစ်ပြသိတာပဲဆိုတော့အဲဒါဒီလိုဆက်ကနောက်ကဒီလိုရှေ့ကနေပြီးတန်ကြီးဖုံးနေရလား။ဟုတ်ပါဘူး။အဲလိုဆိုရင်ဖြတ်နေတယ်လို့ထင်တာတန်ကြီးပါပဲ။အဲဒါရှင်ဟိုကြည့်စိတ်နဲ့ကြည့်လိုက်ကြည့်ခါကြတော့ဟောကနာကနာပြန်လာရင်းနဲ့ပြန်လာရင်းနဲ့ရှေ့နေတာကိုဆိုတော့ဟိုကရှင်နေဒါအာဘိဓါစိတ်ကြီးအာဘိဓါအကြံတရားကပြင်ဒီကျရတယ်။ဒါရင်ဘာသာပြင်ပြောမှာဖြစ်။ဘာသာပြင်ဘာသာကအငြင်းငြင်းနဲ့ပြီလေ။အငြင်းငြင်းနဲ့ပြီလေ။ဝိညာဉ်ကမင်းရဲ့ပြီလေ။ဒါကြောင့်ဘာသာပြင်ဘာသာပြင်အဲ့တော့ဖုံးကြလို့ဆိုတာ။ဘာသာကအငြင်းငြင်းနဲ့ပြီလေ။ဝိညာဉ်ကပြုတ်မှာပြီလေ။သမားကငါဘာသာပြောလဲဘာသာဆိုရင်ကျင်းတယ်ဒါပေမဲ့အကြောင်းဆိုလို့အကျိုးဆိုအကြောင်းဆိုလို့အကျိုးဆိုတယ်ဆိုတာမသိရဘူးအဲဒီတော့ဒါကတော့ခန္ဓာကိုယ်ထဲမှာဖြစ်ပျက်နေတယ်ဆိုဒီလိုလေးရှိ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 ဒီအကြောင်းဆိုလို့အကျိုးဆိုတာပဲဆိုပြီးရှိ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 နေလို့ရှိရင်ဘုန်းကြီးကလည်းငါတော့ကအော်ဖြစ်ပျက်ရှိတယ်ဖြစ်ပျက်ပြီးပေါ်တာပဲဖြစ်ပျက်ရှိလို့ဘုရားရှိတယ်ဘုရားပြုပါလာတယ်ဆိုတာသိစားတတ်ပါဘူး။ဒါအေးပါရဲ့ဓမ္မတွေဘုရားရှိနေဘုရားပြုရေဘယ်လိုရှိကြရနာလဲတော့မျိုးတော့မလို့ဘူး။ဘုရားရှိတာပြုတာဘုရားပြုတာမှန်ပါလား။
သဘောကျဖြစ်ဖြစ်ရှိတာဖြစ်ဖြစ်ရှိတာအဲဒီကရမအာယံအာရမိကလာကျလာသဘောကျဖြစ်ဖြစ်ကအာယံပြီးတာကအာရမိကဘုရားမအာယံအာရမိကလာကျမှာဖြစ်ဖြစ်ရှိမှာဖြစ်ဖြစ်ပြေးလိုက်နေတော့ဖြစ်ဖြစ်မရှိတော့အဲဒါနဲ့ဖြစ်ဖြစ်ရှိလို့ဖြစ်ဖြစ်လို့ပြီးတာလို့ဆိုတော့ပြီးရဲ့ဉာဏ်လေးဝမ်းမလားဉာဏ်လားမပြီးတော့ဘူးကဖြစ်မကြည့်ရလေကြတော့ဖြစ်ပါ့မယ်။အင်းဓမ္မတို့ဒီအဲ့ဒါဒီဖြစ်ဖြစ်ရှိရဖြစ်တဲ့ပြုကိုခင်ဗျားတို့ကြိုးစားရမယ်။အချက်ပဲဘာဝိတ္တကသိစ္စဆိုတာကားပါပဲ။ဘာမှမလို့နော်။အပေါင်းလို့လား။အဲ့ဒီလိုဘုရားတို့ဓမ္မတို့ဘလို့ပြောတာတော့လို့မေးတော့မင်းကပြောခဲ့။ဓမ္မတို့ဒီလိုရကြတော့လည်းဤသက်ပြီးကြောင်းပြီးရင်ဒီဆက်ပါလေ။ဟုတ်လားညီမခေါက်လာသေးတဲ့အပူဆိုရင်ဘာလဲဒီအပူဒီကောင်ဆိုရင်ညီခေါက်လာတဲ့အပူရှိရင်တက်တော့လဲလို့ရှိရင်ညီဆက်မှာတော့လို့မင်းကပြောဘူးလားဒီမှာလဲခေါင်းကြီးဒီကဓမ္မကိုသိတတ်တယ်ညာနေတာရှိဘယ်ညာလာလို့ဘယ်ညာလာလို့ခင်ဗျားတို့ကမလိုက်ဘူးသိလားမို့သဘောကျဒီပြတ်တာရှိနေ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 သူ့ငြိမ်းမတတ်နဲ့တဲ့ဓမ္မတို့သိတော့ညာနေဒီဘာမှရင်းတော့မောင်နေသူ့တို့ညာဟာသူ့တို့ကြီးရဲ့ညာမဖြစ်မှန်ပါဘာပါသူ့တို့ညာသူ့တို့ကြီးရဲ့ညာမဖြစ်တော့ဘုရားလက်နဲ့လေးရင်သာပြီးဆိုတော့ချင်းသူ့ပြတ်မရှိတာကြီးရဲ့ညာဖြစ်မှန်ပါသုံးနာမကသူ့တို့ရှိတာကြီးရဲ့ညာနာနာမကလက်နာမကနာနာမကဘာမှဒီလိုရှိပါလုံးနာမကနာနာမကဘာဝိဇာရတော့ကျင်းဖြစ်တဲ့နယ်ဒီပါစပ်ပြီးတကာလာနေလိုက်ရှိတာရှိတာနဲ့မရှိတာရှိတာပဲကွာမရှိတာရှိလို့ကျင်းကျင်းနာနာမဝိဇာမဖြစ်ဘဲနဲ့နာနာမဝိဇာကိုယ်ကြီးကျင်းတယ်ရုပ်ရှိတာတွေ့နေတဲ့ကလုံးနာမဝိဇာကိုယ်မှာလဲရုပ်ရှိတာကိုဖြစ်တဲ့မရှိတာကိုကိုယ်လို့ကျင်းနာမဝိဇ္ဇာပုံတော့မှာအာဒီမှာမှမိစ္ဆာမြင်တဲ့ဉာဏ်ပေါ်တယ်ဒီကမှာစက်ခုံဥဒါပါရီရဟောစက်ခုံဉာဏ်ဆက်ဖို့ဥဒါပါရီဖြစ်ပြီကွာမိစ္ဆာမြင်တဲ့ဆက်ဖြစ်ဖြစ်ဘာလဲဒီကမှာလည်းဖြစ်တာနော်အာရောပဥဒါပါရီကဘုံမင်းကမဟုတ်တော့ဘူးဟိုဆယ်လဲကြည့်ခဲ့ရအာရောပဥဒါပါရီဖြစ်လာတော့ဘုံမင်းဘုရားကလည်းဒါကဆယ်လဲသေးလားဆယ်လဲရောအဲဒါမှမဟုတ်ရင်ဒီကံရဲ့ဇေဘဝံကြောင့်မရှိတာဘူးတဲ့သာသတ္တဝံရဲ့ပေအတေစီပြောတော့မလာတော့သက္ကံတာပါရီနာမပါပဲအာရောဂဥဒါပါရီဝိဇ္ဇာကြပါရီဒီလိုဒီပေါ်ဝိဇ္ဇာဥဒါပါရီဆိုတော့ဒီဝိဇ္ဇာဖြစ်လို့သဘောကျဒီလိုကဝိဇ္ဇာမဖြစ်ခဲနဲ့ဝိဇ္ဇာဥဒါပါရီဖြစ်နေတာဒီလိုကဝိဇ္ဇာဥဒါပါရီလေးနာမကဟောခဲ့ရလားဟုတ်ပါဘူးဟုတ်ပါကြဘာလို့ဒါကဥဒါပါရီအရောဒေတာဝိဇ္ဇာဥဒါပါရီညာနာဥဒါပါရီနောက်ဆုံးညီတော်ပြောရတဲ့ကမဉ္စံကသဘောကျဒါလည်းသူ့ပါဝင်ရခြင်းဒါကဥဒါပါရီဆိုတော့အမြင်ရဘူးပြောတယ်သဘောကျအာလောကဥဒါပါရီဆိုတော့အမြင်ရဒါကဥဒါပါရီဆိုတော့ဉာဏ်လုံးမြင်ပြောတယ်အာလောကဥဒါပါရီဆိုတော့လည်းလုံးတော့ဒီပြုဆံပြီးမြတ်ဗန္ဒီကလုံးတယ်ဝိညာဉ်ဥဒါပါရီဆိုတော့ဝိညာဉ်ဖြစ်ပြီးပြောတယ်နာမဝိဇ္ဇာနဲ့မဟုတ်ဘူးလို့ပြောရတာလေဆိုတော့မသိကြသေးဘူးလားဒါကြောင့်သကုံဇာပါရီဝိဇ္ဇာဥဒါပါရီအာရကဥဒါပါရီညာနာဥဒါပါရီဆိုတော့ဟောဒါကဓမ္မတွေကမဉ္စံဖြစ်ပါလေသူများပြောတာကိုစမောဒီလိုမှထိတ်ကြတာကြည့်လေသူပါဥဒါနာကိုတောက်ကြလားဒါပြောဒါကဓမ္မတွေဒီကြလို့ပါလေသဘောကျဒါရင်လည်းဒီရင်တော့ပါသစ္စာဘုရားသမုပ္ပါဒီလိုမျိုးကြီးရတယ်ဉာဏ်နဲ့သိဉာဏ်ကိုထုတ်ကြတာဝင်နောက်ကဉာဏ်ကြီးကလက်ဝင်ပြည့်စုံတယ်မှာနာရဝကြားတဲ့ကိုယ်ကြီးကြားပြီးထုတ်ကြတာပဲလို့သိသေးရမယ်ခန္ဓာကဉာဏ်ကိုသိစိတ်တဲ့သူကလည်းပြောလာတာဉာဏ်ကြီးရတဲ့ကိစ္စကဉာဏ်ကတော့တော့ပြဿနာပေါ်လိုက်တာအဲ့ဒီဝါရဇ္ဇိကိုလည်းဓမ္မတွေကသိကြတယ်လို့မှတ်တာအမှုဉာဏ်မျိုးလည်းသိကြတယ်။မဂ္ဂဉာဏ်ကိုဉာဏ်မျိုးလည်းသိလို့သိကြတယ်လို့ဉာဏ်ရတယ်နော်။ဉာဏ်လုံးကဉာဏ်ဖြစ်လို့မှတ်
တဲ့ဇံတာဓမ္မကြီးဘုန်းကြီးကစိတ်ဆိုးရငင်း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 ရငင်းငါတို့ဖတ်ထားခြင်းမလုံးရတာမင်းငင်းငင်းငင်းလုံးကြီးအာရုံမဟုတ်သေးတယ်ဒီအရမ်းအစားရစီရတယ်ဓမ္မဒီအပ်နေရာကောင်ကဒီဗန္ဓိမေရကျင်းပေါ်ရဆွေးရဆက်လိုက်ပေါ်ရဆင်းရဆက်လိုက်ပေါ်ရအဲ့ဒီဓမ္မရဲ့စိတ်ကလေးကိုလည်းဓမ္မကိုအော်ပေါ်ပြီးမရှိပါဘူးလို့ဆိုတော့ထိတ်တာလေးမြင်ရတယ်ထိတ်တယ်ဆိုတာပြတ်သွားတာလို့ကပြတ်သွားတာလို့ကဓမ္မရေးလို့ပြောတယ်ဒါအပြောလို့ကြံနေတဲ့သဘောမျိုးဒီကောင်မျိုးကိုဒီညမှာပေါ်ပြီးဒီညမှာမရှိတာရှိနေသေးတာပါဒါကမှရုပ်ရှင်ပေါ်ပေါ်မှာပါရရားတွေလည်းကောင်းနေဖြစ်သေးတယ်အဲ့ဒါလည်းဒီညမှာပေါ်ပြီးကျလာဒီညမှာမရှိဘူးလို့ပြောလို့ရှိရင်တိတ်တာနေလာတယ်လို့ဆန့်လို့ဆန့်ပါဒီကောင်မှကျန်ရတဲ့စိတ်ကလေးပေါ်လာတယ်အဲ့ဒီကျန်ရတဲ့စိတ်ကလေးကမကမေဒီညမှာကျန်ပြီးကျန်ရတဲ့စိတ်ကလေးဆောင်းနေလာမျိုးလေလားဆိုတော့မရှိတာကတော့ဘာလို့မကြည့်ပါဘူးလဲဆိုတော့ကျင့်ခြင်းအလုံးစုံအာရမတွေထိတ်တဲ့ခြင်းမှာမပြည့်စုံပြည့်စုံတဲ့စိတ်ကမှတော်တော်ကြီးမပေါ်ရနော်တော်တော်ကြီးမှပေါ်ရတော့စိတ်ကောင်မမြင်ဘူးထိတ်ကြတာကိုမြင်တယ်လို့ဖြစ်တာစိတ်ကောင်ဆိုတာကအာဖြစ်ပြီးလို့ကြက်တာလို့နှမ်းကြည့်ရတာဒီဖြစ်ကြတာကျင့်တယ်ဘယ်မှမရှိပါဘူးကြည့်ရတာပါပဲဆိုတာမှတ်ပါတော့နော်အဲဒီကောင်ကဇာတိကျိုးကိုလည်းသူ့ဘာသာပြောတဲ့အခါကျတော့ပြောစင်းကဇာတိကျိုးကိုဖိတ်ကြတာနဲ့နောက်တော့ရှိတဲ့သူပေါ်လာနေအောင်ဆက်ဆံမအောင်အတော်ကြီးအဲ့တော့ဝင်တော့ဆိုတော့မရှိပါဘူးလို့ဆိုတာသဘောကျ။အဲဒါဆုံးပြောက်တာပြီးလို့ချင်းဝိပဿနာဉာဏ်နဲ့မှတ်လို့ဆန်းပါ။အဲဒီသုတ္တဇာလေးနဲ့သုတ္တဇာလေးတို့ကဓမ္မတွေကသူ့ရှိရှိဝေမာရှိရှိတောက်တာရှိသုတ္တပြောရင်ပြီးတယ်ရုပ်ကြီးတဲ့ပုဂ္ဂိုလ်ရုပ်ကြီးတဲ့ဖြစ်တာကိုမင်းကငါပြောလို့လားလို့ဖြစ်ကြတာပြောလို့ပါပဲဆိုတော့သူကမှတ်တယ်နော်အဲဒီတော့ဓမ္မကဘုရားဖြစ်ကြတာလို့ပြောဖြစ်ကြတာလို့ပြောပြနေတော့မင်းလည်းပြောနေလို့ဆိုတော့ချင်းဒီကဘယ်ခါကလာမှာဒုစရကိုဉာဏ်လည်းမပြဘူးပြည့်လည်းမပြည့်ဘူးကြပါဘူးအခုပြည့်တယ်လို့ဆိုလို့ချင်းချင်းအနုစရလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဖုံးထားတဲ့အဝိဇ္ဇာဆိုတဲ့ဒုက္ခဝိဇ္ဇာလက်ပတ်အဝိဇ္ဇာလက်ပတ်ကြတော့ဓမ္မတွေကခါရမှာကအဝိဇ္ဇာပြည့်စုံသင်္ခါရသမုဒ္ဒေလုံးဝမရဘူးဒါကြောင့်သင်္ခါရကံဒီဆယ်လေးတဲ့ဥစ္စာရပ်သေးတယ်ဆောမနေတဲ့ကံရတဲ့ခန္ဓာငါးပါးပေါ်ပါဘူးသူကမပေါ်ဘဲနဲ့လို့ဒီလိုလိုမျိုးဝဲလာနေပြီအာရုံစားလို့ထိတ်တာမြင်တဲ့ဉာဏ်ကဖတ်လိုက်တာကိုလို့ဖတ်လိုက်တာဒီလောက်ဖတ်လိုက်ပါလို့ထိတ်တာမြင်တဲ့ဉာဏ်ကဖတ်လိုက်တော့ဩဒုစရကလည်းဆိုရင်ချင်းသိတာကငါဘာကြောင့်ဒါလို့မလဲဆိုတော့ဒီနည်းကပြနေလို့တခါကျနေရာငါဘုရားကဉာဏ်ကဖြစ်နေလို့အခုမြင်တာဘုရားဖြစ်လို့ဒါကမဖုံးနိုင်လို့လားမြန်မာလို့မှတ်ဆက်ကြမ်းဘုရားပါအဲဒီတော့မြန်မာကအာရုံဝါရမတွေဒေဝိဇ္ဇာပြာသွားပါလိမ့်မယ်ဒီကဒေဝရမတွေဉာဏ်ပညာရတာမြေကောင်မလုံးကြောစမ်းပါလို့မြန်မာမျိုးကဆိုရင်ရှင်သာရဏသုကိုရံမြေကမြန်မာသုကိုရံနန်းကပြက်လာတဲ့ဥစ္စာကြီးဘုရားပြောကိုပြောပြီးဟောခြင်းလို့ဒေဝရမတွေဒီလုံးဝတက်တာဟောတယ်လို့မှတ်ရမယ်နော်။ဒါကဟောဖို့ပဲအချင်းကမရတာနဲ့။ဒါမှမဟုတ်ငရမတို့သုဒ္ဓဝိဇ္ဇာကရှင်။ဒါငြင်းရဲ့ရှင်ရဲ့ဆိုတာတဘောကြ။သုဒ္ဓတာကိုသုဒ္ဓတာကိုဒါငရမတို့ခင်ဗျားတို့ရှိနေတာကိုမြင်တယ်လို့ရှင်ရှင်။သုဒ္ဓဝိဇ္ဇာဒီလုံးဝမရှိပါဘူး။ဒါကသုဒ္ဓဝိဇ္ဇာမရှိတော့သုဒ္ဓသင်္ခါရလည်းမရှိပါဘူး။ဒါကြောင့်ဝိညာဉ်မျိုးရှိတာပဲဆိုတာတော့ကြာ။ဇာတိဓမ္မနာရောဒုက္ခနဲ့ပတ်သက်တာအပြင်ကြောင့်ဒါကြောင့်ဒုက္ခဥပ္ပမကံကြာသွားပြီ။မဆိုးရဘူးလား။အာဒါကြောင့်ဝိညာဉ်ကဒုက္ခဥပ္ပံကြာသွားတာ။ဘာလို့ခါလိုက်တာလဲမလို့လို့မျိုးလို့မလို့ပြောတာ။ဒုက္ခမျိုးမျိုးနဲ့ခါလိုက်ပြီ။ဒါကခါလိုက်ပြီ။ထုတ်တယ်ငြိမ်းတော့ငြိမ်းမှခါလိုက်တဲ့ကျဲတော့
်ဖြစ်တာလေးကိုကြက်တာလေးကိုဒါရမတော်နင်းလို့ရှိရင်အမှမပြုံးတော့